ားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဒါ Manchester City အသင်းကအမပေး Champion ဆုကို3နှစ်ဆက်တိုက်ရသွားတဲ့အချိန်မှာပြိုင်ပတ် Liverpool ကလည်း City ရဲ့ Dominate လုပ်နေတဲ့အနေအထားတွေကိုတားဆီးမှုတဲ့သူတို့ဘက်ကစပြီးတော့လှုပ်ရှားမှုစလုပ်ပါပြီအဲ့ဒါကတော့ဒါ Manchester City အသင်းအပါဝင် Premier League ကလပ်တွေအားလုံးလိုချင်တဲ့ Argentina ကွင်းလေကစားမှာ Alexis Mackalesa ကိုခေါ်ယူဖို့သဘောတူညီမှုရရှိတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ Alexis Mackalesa က World Champion ဖြစ်တယ်တကယ်အရေးသွေးမြင့်တဲ့ထိပ်တန်းကွင်းလေကစားမှာဖြစ်တယ်။ဒီစားမောက်ကိုလိုချင်တဲ့အသင်းတွေအများကြီးတဲ့မှာဒါ Liverpool အသင်းက Jurgen Klopp တို့ကိုယ်တိုင်ရအောင်စီရင်နိုင်ခဲ့တာဖြစ်တယ်။ဆိုတော့ပြောကြတာကအလက်စစ်မက်ကလာဆာနဲ့လီဗာပူးရဲ့အေဂျင့်တို့ကပြီးခဲ့တဲ့ရက်ပိုင်းတွေကတောင်းလျှောက်ကိုတွေးထားတာဒါပေမဲ့ဒီတွေးဆုံမှုမှာသူတို့နှစ်သင်းနှစ်ဖက်ကြားမှာအဓိကအတားအဆီးတွေက Brighton ရှီကပြောင်းရွှေ့ချေဘလောက်နဲ့ပေးမာလဲဆိုတဲ့အချက်ကစားမကအစောပိုင်းတုန်းက Manchester United လည်းလိုက်တယ် Chelsea လည်းလိုက်တယ် Arsenal ပါဝင် Premier League ကလပ်တွေအကုန်စိတ်ဝင်စားတဲ့အချိန်မှာ Brighton အသင်းကသူတို့ကစားမကိုတန်း60နဲ့တန်း80ကျားတောင်းဆိုထားတယ်Liverpool ကအခုလောလောဆယ်သူတို့ရဲ့ကွင်းလယ် option ထဲမှာ Mason Mount တို့ Kovacic တို့ Declan Rice တို့ Kaiser တို့အပြင် Alexis Mackalesa ပါတယ်အခြားတော့ကစားသမားတွေအကုန်ပါတယ်ဆိုတော့ဒါကလက်ရှိအခြေအနေကကျွန်တော်အမြင်ပြောတာပေါ့လေဒီဘယ်လိုပြောမလဲ Liverpool အသင်းဘက်ကခေါ်ယူနိုင်မဲ့အခြေအနေတွေအားလုံးအတွက်ဒီကစားသမားကိုသူတို့ဘက်ကစပြီးတော့ချင်းကတ်တယ်ပြောင်းရွှေ့ခြင်းကနောက်မှာပေါ့ဆိုတော့ကစားမကူအရင်စီယုံတာကအသင်းတွေရဲ့အခုနောက်ပိုင်းလုပ်နေတဲ့အလုပ်ဖြစ်တယ်။ဘာကြောင့်လဲဆိုဒီကစားမကူသူတို့စီယုံနိုင်ရင် okay ပြောင်းရွှေ့ခြင်းကလပ်နဲ့ရအောင်ညှိမယ်။ဟောပြီးခဲ့တဲ့ခေါက်ကအာဆယ်ဆိုခိုင်စီတို့ကိုသူတို့ရအောင်စီယုံလိုက်တယ်။ခိုင်စီတို့ကိုစီယုံလိုက်တဲ့အတွက်ကြောင့်နောက်ဆုံးမှာပြောင်းရွှေ့ခြင်းကြီးတယ်။ဒါပေမဲ့အာဆယ်နဲ့ပြောင်းရွှေ့ခြင်းကိုမညှိနိုင်တဲ့အတွက်အဲ့ပြောင်းရွှေ့မဖြစ်ဘူး။ဒါပေမဲ့ Liverpool ကကလော့နဲ့တာဝန်ရှိသူတွေက okay လာမယ့်ရာသီမှာ Anfield နဲ့ Liverpool ရဲ့ project ကဒါဖြစ်တယ်။ဒီဘာဘူးရဲ့သွားမဲ့လမ်းကြောင်းကဒါဖြစ်တယ်ခိုက်စီဒီအလက်စစ်မက်ကလာဆာကိုချပြတယ်ကစားမကအခုအသက်24နှစ်ပဲရှိတယ်ဝေါ်ချန်ပီယံဖြစ်သွားပြီလက်ရှိပရီးမီးယားလိရဲ့ one of the best midfielder ဖြစ်ခြေစွမ်းပြနေတယ်တစ်ချိန်တည်းမှာပဲသူ့အနေနဲ့အသက်ငယ်ငယ်ရွယ်ရွယ်နဲ့ထိတ်တန်းအဆင့်အသင်းတစ်သင်းမှာသူကစားခြင်းနဲ့အတွက်ကြောင့်လီဗာပူးရဲ့ကာလာမှုကိုသူသဘောကျလို့လက်ခံလိုက်တော့သူ yes လို့ခေါင်းညှိလိုက်တယ်အဲ့ကနေစပြီးတော့ခိုက်စီသူရဲ့အပြောင်းအရွှေ့ကလီဗာပူးတို့အခြေအနေကောင်းတယ်ဒီနေရာမှာလီဗာပူးက wise ဒီအလက်စစ်မက်ကလာဆာကိုဒါဘယ်လိုပြောမလဲပုပ်ကိုရေးဆိုင်ရာသဘောတူညီမှုရထားတယ်ဆိုတဲ့အကြောင်းပေါ့လေဖာဘီစီယိုမှလည်း confirm လုပ်ထားတယ်ဖာဘီစီယိုကအလက်စစ်မက်ကလာဆာဟာလီဗာပူးအသင်းနဲ့ပုပ်ကိုရေးဆိုင်ရာသဘောတူညီမှုရဖို့ 100% နီးပါးတိအခြေအနေကောင်းနေပြီးတော့မကြမီအချိန်နဲ့ပါပဲလီဗာပူးခေါ်ယူမယ်ကစားမလို့သုံးသပ်ထားတာရှိတယ်ဒါပေမဲ့ question က Brighton အသင်းတောင်းဆိုတဲ့ပြောင်းရွှေ့ခြင်းကိုလီဗာပူးပေးမလားဆိုတဲ့အချက်ပြောင်းရွှေ့ခြင်းကတော့တန်း60နဲ့80ကြားရှိတယ်တချို့ report တွေမှာ Liverpool ကသူ့ကိုတန်း60ကနေအပူစုချင်းငွေ70တန်းလောက်နဲ့ပေးနိုင်တယ်ဆိုတဲ့သတင်းတွေရှိတယ်ဒါပေမဲ့ဘလို့ချင်းနေဖြစ်ပြကျွန်တော်က Liverpool အသင်းတောင်ရှိသူတွေဝယ်လိုက်မှာအသင်းကအရန်ကွင်းလယ်ပိုင်းလိုတယ်ကွင်းလယ်ရဲ့လှုပ်အားနဲ့အင်ဂျင်အားမှာဟို Geneva United ထွက်သွားပြီးက Liverpool အဲ့ World Break ကလုံးဝပျောက်သွားတာဒီကြားထဲမှာအရင်တော့က Liverpool ရဲ့ press မှာအရန်အားကောင်းတဲ့ဆာဒီယိုမာနေ final တဲ့အပေါ်ဝင်ဒီလိုကစားမတွေထွက်သွားပြီးလီဗာပူးအခြေအနေကပြောင်းလဲသွားတယ်မှာလီဗာပူးကဒီလိုမျိုးကစားမတွေလိုတယ်ခအဒီမက်ကလာဆာကအဲ့လိုကစားပါပုံစံမျိုး World Cup မှာလည်းတွေ့တာသူ့ရဲ့အရေးသွေး quality ဘာမှပြောစရာမရှိဘူးဆိုတော့ကျွန်တော်အမြင်တော့လီဗာပူးအနေနဲ့ပြောင်းရွှေ့ချီအနည်းဆုံးတန်း60 plus အပူစုချင်းဝင်20လောက်ထိသွားနိုင်တယ် maybe 80လောက်လည်းဖြစ်သွားနိုင်တယ်လို့တခြားဖြစ်နိုင်တယ်ဒီမက်ကလာဆာကိုလိုက်နေတဲ့အသင်းထဲမှာအများကြီးရှိပေမဲ့ယာဂန်ကလော့ရဲ့အဓိကစီယုံနိုင်မှုနဲ့ယာဂန်ကလော့ရဲ့ဒါဒီအရှိန်အဟွာကလေကစားမကအဓိကပြောင်းလဲသွားတယ်လို့ကျွန်တော်မြင်တယ်။ဆိုတော့လီဗာပူးအတွက်တော့အလက်စစ်မက်ကလာဆာကဒါပြောင်းရွှေ့ဖို့အခြေအနေကောင်းပြီးတော့ပုပ်ကွေးဆိုင်ရာသဘောတူညီမှုရရှိတယ်ဆိုတဲ့သတင်းတွေတက်ထားပြီးတော့မကြမီမှာတရားဝင် official bill လုပ်ပြီးတော့နှစ်ဖက်အသင်းကြားမှာပြောင်းရွှေ့ချေတွက်ငွေချေးနဲ့စတင်ဆွေးနွေးပြီးတော့ခေါ်ယူသွားမှာဖြစ်တယ်။ဆိုတော့ဒီကတော့ဒန်တီတော့မဖြစ်သေးဘူး။ကစားမ site ကို Liverpool agreement ယူလိုက်ပြီ။ပြောင်းရွှေ့ချေးကိုညှိပြီးတာနဲ့သူတို့တွက်ကနွေရသည်တွင်မှာအစောဆုံးဒန်တီ Liverpool ကတခါကြီးရဲ့ကြောက်ရတယ်။ကစားမတယောက်ကိုအစောကြီးခေါ်ပြီးနောက်တရားသည်လုံးကျန်တဲ့အချိန်မှာအေးအေးဆေးနေလိုက်တာအဆက်မခေါ်မှာဆိုရင်ဒါပေမဲ့အခုလောဆယ်မှာတော့ Alexis Mackalesa ဟာ Liverpool တွက်ပထမဆုံးခေါ်ယူမဲ့ကစားမဖြစ်လာဘူးအချိန်လေးကောင်းသွားပါပြီ။အားလုံးကျေးဇူးတင်ပါတယ်။ရေတော်ပုံအောင်ရမည်။ So question က Liverpool ပြည်တတ်တယ်မက်ကလာဆာကိုခေါ်ယူခဲ့ရင်တောင်မှလီဗာပူးနောက်ထပ်ကွင်းလေကစားမတယောက်လိုလားမလိုဘူးလားကိုမမဝင်ရောက်မှချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်